အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာကတော့မိတ်ဆွေတို့အတွက် Zaw software ကိုဘယ်လို download ဆွဲရတယ်နောက်ပြီးတော့ဘယ်လိုသုံးရတယ်ဆိုတာလေးတွေကိုအနည်းငယ်ပြောပြသွားမှာဖြစ်ပါတယ်ဘာဖြစ်လို့အနည်းငယ်လို့ဒီနေရာမှာခံပြောထားလဲဆိုတော့ဒီဗီဒီယိုရဲ့ရှေ့မှာတခြားအင်္ဂလိပ်လိုပြောထားတဲ့ဗီဒီယိုတွေလည်းရှိပါတယ်နောက်မြန်မာလိုရှင်းပြထားတဲ့ဗီဒီယိုတွေလည်းရှိလို့ပါအဲ့ဒါကြောင့်မလို့ပါကျွန်တော်တို့ COVID-19 ဖြစ်တာနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံလူတော်တော်များများလဲ COVID-19 နဲ့အတူဒီ cloud meeting software တွေကိုသုံးတက်သွားကြတာပေါ့နော်ဒါအခုကတော့မသုံးတက်သေးတဲ့လူတွေအတွက်ရည်ရွယ်ပြီးတော့လုပ်ပေးတာဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်တို့ Zaw software ကို download ဆွဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ computer မှာ browsing software တစ်ခုခုကိုဖွင့်လိုက်ပါကျွန်တော်ဒီမှာ Google Chrome ကိုဖွင့်လိုက်မယ်ဖွင့်လိုက်ပြီးတဲ့အခါမှာကျွန်တော်တို့ဒီနေရာမှာနော်ဒီနေရာမှာရိုက်လိုက်ရပါတယ်ဒီနေရာမှာရိုက်လိုက်ရပါတယ်ကျွန်တော်တို့ Zaw လို့ရိုက်လိုက်ပါ Zaw website နာမည်အတိအကျကတော့ zaw.us ဖြစ်ပါတယ် zaw.us လို့ရိုက်ပြီးတော့ enter ခေါက်လိုက်ပါ website ကျလာပါတယ် website နာမည်ကမှတ်ရလွယ်ပါတယ်ဒီနေရာမှာ zaw.us လို့ရိုက်လိုက်ရုံပါပဲZaw website software ကြီးကျလာပါပြီအဲ့ဒီတည်းကမှကျွန်တော်တို့ကနေပြီးတော့ဒီဘက်က scroll bar လေးနဲ့နှိပ်ပြီးဆင်းလိုက်ရတယ်ဒါမှမဟုတ် mouse ကနေပြီးတော့ scroll wheel လေးကိုနှိပ်ပြီးတော့အောက်ကိုဆင်းသွားရင်လည်းရပါတယ်ဘယ်ကိုသွားမှာလဲဆိုတော့အောက်ကအောက် footer ကိုသွားမှာပါ website ရဲ့ footer နေရာပေါ့နော်အဲ့ဒီ website ရဲ့ footer မှာကျွန်တော်တို့ဒီမှာ download ဆိုတာရှိပါတယ် download နော်ဒီမှာ download ပါဘာမှလုပ်စရာမလိုပါဘူးဒီ download လေးကိုပဲနှိပ်လိုက်ပါဟုတ်ပါပြီ download ဆွဲလို့ရတဲ့ပုံစံအမျိုးမျိုးရှိပါတယ်ဒီနေရာကိုရောက်သွားပါမယ်ကျွန်တော်တို့ကွန်ပျူတာအတွက်ဆိုလို့ရှိရင်တော့ဒီမှာဒီ download ဆိုတာကိုနှိပ်လိုက်ရုံပါပဲ Zaw client for meeting ဆိုပြီးတော့သူ့ကို download ဆွဲလိုက်ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကွန်ပျူတာမှာ desktop ပေါ်တင်ထားဖို့အတွက် Zaw software ကို download ဆွဲတာဖြစ်ပါတယ်သူ့ကိုအောက်ကိုဆင်းလိုက်မယ်ဒါကတော့ Microsoft Outlook မှာ plugin အနေနဲ့ထည့်မယ်ဆိုရင်တော့ဒီမှာ download ဆွဲရပါမယ် Microsoft Outlook မသုံးတဲ့လူတွေသုံးစရာမလိုပါဘူးကျွန်တော်တို့ပုံမှန်ဆိုရင်ဒီဘောဟာလေးကို download ဆိုတာနှိပ်လိုက်ရပါပြီ Zaw client for meeting ဆိုရင်ရပါပြီเนาะဒါပြီးလို့ရှိရင်ဒါကျွန်တော်တို့ဒီကောင်ကိုသုံးရှင်သုံးလို့ရပါတယ်သုံးရမယ်လို့မပြောပါဘူး Zaw extension for browser မှာ extension အနေနဲ့ထည့်ထားခြင်းနဲ့ဆိုရင်သုံးလို့ရပါတယ် extension ဆိုတာဒီနေရာမှာပြောရမယ်ဆိုရင်တော့ shortcut နဲ့အတူတူပါပဲဒီလိုမျိုးထည့်ထားတာပေါ့နော်ဒီနေရာလေးမှာပေါ်နေမှာပေါ့ဆင်းသိextension အနေနဲ့ထည့်ထားမယ်ဆိုရင်တော့ download ဆွဲလို့ရပါတယ်ဒီမှာဆိုရင်တော့ Google Chrome မှာထည့်ထားရှင်လဲဆိုရင်တော့ဒီနေရာလေးကိုနှိပ်ရပါမယ် get from Chrome web store ဆိုပြီးတော့နှိပ်ရပါမယ်ဒီဘက်မှာဆိုရင်တော့ Firefox add-on ဆိုပြီးတော့နှိပ်ရပါမယ်ဒါ extension အနေနဲ့ထည့်မယ်ဆိုရင်ပေါ့နော်မထည့်လည်းရပါတယ်ထည့်ရှင်ထည့်လို့ရပါတယ်နောက်ပြီးဒီမှာ mobile သမားတွေအနေနဲ့ကတော့ဒီမှာကိုယ့်ရဲ့ဖုန်းမှာဆိုလို့ရှိရင် Play Store မှာ download ဆွဲလို့ရပါတယ် Play Store ကိုသွားပြီးတော့ Zaw Cloud Meeting လို့ရိုက်လိုက်ရင်ရပါတယ်ရိုက်တက်ရင်လည်းဒီမှာလာပြီးတော့ download ဆွဲလို့ရပါတယ် download in Google Play ဆိုပြီးတော့เนาะသူ့ကိုနှိပ်လိုက်ပါသူ့ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ Play Store ထဲကိုရောက်သွားမှာဖြစ်ပါတယ်เนาะကိုယ့်ရဲ့ဖုန်းမှာဒီလိုမျိုး Zaw website ကိုလာပြီးတော့ဒီ Zaw mobile app ဆိုတဲ့နေရာကနေ download ဆွဲမယ်ဆိုလည်းရပါတယ် Play Store မှာသွားပြီးတော့ Zaw Cloud Meeting လို့ရိုက်ပြီးတော့ရိုက်လိုက်တာနဲ့ကြာလာပါလိမ့်မယ်အပေါ်မှာအပြာရောင်လေးနဲ့ပေါ့နော်ဒီလိုအပေါ်ဒီလိုပြာရောင်လေးနဲ့တစ်ချက်ကြည့်ပေးပါဒီလိုပြာရောင်လေးနော်ပြာရောင်ကင်မရာလေးနဲ့ကြာလာလိမ့်မယ်အဲ့ဒီ Zaw Cloud Meeting ဆိုတာကို install လုပ်လိုက်ရင်ရပါပြီနော်ဖုန်းကတော့ရမ်းလွယ်ပါတယ်နောက် iPhone iPad သမားတွေဒီမှာနော် plugin အနေနဲ့သုံးမယ်ဆိုရင်ဒီမှာသုံးလို့ရပါတယ် download ပါဟုတ်ပါပြီနော်ကဲ Skype မှာ plugin အနေနဲ့ထည့်မယ်ဆိုရင်လည်းဒီမှာ download ဆွဲလို့ရပါတယ် download ဆွဲတဲ့အမျိုးအစားအမျိုးမျိုးရှိပါတယ်ကျွန်တော်တို့အများအပြားသုံးတာကတော့ဒီ extension browser မှာ extension အနေနဲ့ထည့်တာရယ်ဒီကွန်ပျူတာမှာ desktop ပေါ်မှာ download ကွန်ပျူတာမှာပေါ့နော် desktop ပေါ်မှာတင်ထားဖို့ကွန်ပျူတာထဲမှာထားဖို့အနေနဲ့ download ဆွဲတာရယ်ဆိုပြီးတော့နှစ်မျိုးအများအပြားသုံးကြပါတယ်ဒါကတော့ကိုယ်အသုံးပြုတဲ့
ပေါ်မူတည်ပါတယ်ကိုလောက်ကင်နေရတဲ့အလုပ်ပတ်ဝန်းကျင်ပေါ်မူတည်ပြီးတော့ဒါ download ဆွဲရပါလိမ့်မယ်ဒါကျွန်တော်တို့အကုန်လူရေဘူးရအပြင် download ဆွဲကြတာကတော့ဒီပေါ်ဆုံးကဟာပါပဲဘာမှတွေ့ဝေးနေစရာမလိုပါဘူးဒီ download လေးကိုနှိပ်လိုက်ပါနော် Zoom client for meeting နှိပ်လိုက်မယ်နှိပ်လိုက်ရင်သူက download ဆွဲသွားလိမ့်မယ်ဗျကျွန်တော်မှ download ဆွဲပြီးသားဆိုတော့ကျွန်တော် download မဆွဲတော့ဘူးเนาะအလက internet ပို့လေးကုန်တယ်เนาะအဲ့လိုဆိုတော့သူက site ကလည်းသေးပါတယ်12.2 megabyte ပဲရှိပါတယ်เนาะကျွန်တော် cancel လုပ်လိုက်မယ်ဟုတ်ပြီကျွန်တော် download ဆွဲတာဖြတ်လိုက်เนาะ download မဆွဲတော့ဒီကုန်တယ်အဲ့ဆို download ဆွဲပြီးလို့ရှိရင် computer တိုင်းမှာ download ဆွဲပြီးဘယ်ကိုရောက်သွားလဲဆိုတဲ့အခါကျတော့ computer ထဲမှာ download ဆိုတဲ့ folder extension တွေကိုရောက်သွားပါတယ်เนาะအဲ့ဒီ download ဆိုတဲ့ဟာကိုဖွင့်ကြည့်ဖို့အတွက်ကျွန်တော်တို့ဒီ taskbar ထဲက file explorer လေးကိုနှိပ်လိုက်ပါ shortcut အနေနဲ့ windows ရဲ့ E ရဲ့နှိပ်မယ်ဆိုလည်းရပါတယ် file explorer ကိုနှိပ်လိုက်ပါပြီနှိပ်လိုက်ပြီးရင် download ဆိုတာကိုသွားပါဒီ version မှာ download ကိုနှိပ်လိုက်ပါပြီ download ကိုနှိပ်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်အပေါ်ဆုံးကနေကြာလာပါလိမ့်မယ် Zoom software ဆိုပြီးတော့နော်software အနေနဲ့ကြာလာလိမ့်မယ်အဲ့ဒီ Zoom software ကိုကျွန်တော်တို့ကဘာလုပ်ပေးရမှာလဲဆိုတဲ့အခါကျတော့ right click ခောက်ပေးရမှာပေါ့ right click ခောက်ပေးပါ Zoom software ရဲ့အပေါ်မှာ right click ခောက်ပြီးလို့ရှိရင် run as administrator ဆိုပြီးတော့ administrator အနေနဲ့ run ပေးလိုက်ပါနော်ဒါဆိုလို့ရှိရင်ကိုယ့်ရဲ့ computer မှာ Zoom ရဲ့ software ကို run ပြီးသားဖြစ်သွားပါမယ်နော် run ပြီးသွားလို့ရှိရင်တော့ကျွန်တော်တို့သုံးလို့ရပါပြီဟုတ်ပါပြီနော်ဒါ Zoom software ကိုတခြား software တွေဆိုလည်းအဲ့လိုပါပဲ computer မှာဘာမှမခက်ပါဘူး download ဆွဲမယ်ပြီးရင် right click ခောက်မယ်ပြီးရင် run as administrator နဲ့ run ရပါမယ်ဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော် run လဲ run ပြီးသွားပြီဆိုတော့ပိတ်ထားလိုက်မယ်ကဲ run ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့run ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ computer ပေါ်မှာဒီ desktop ပေါ်မှာပေါ်လာပါလိမ့်မယ်နော် desktop ပေါ်မှာ Zoom လို့ပေါ်လာလိမ့်မယ်ဖုန်းမှာဆိုလို့ရှိရင်လည်း Zoom ဆိုပြီးတော့ဖုန်း screen မှာပေါ်လာလိမ့်မယ်သူ့ကိုဖွင့်လိုက်ပါသူ့ကိုဖွင့်လိုက်လို့ရှိရင်ကျွန်တော်တို့ပုံမှန်အားဖြင့်ဆိုရင်တော့အခုမှ download ဆွဲလိုက်တာဆိုလို့ရှိရင်တော့သူကဘယ်လိုပေါ်နေမလဲဆိုလို့ရှိရင် sign in join a meeting ဆိုပြီးတော့ button 3ခုပေါ်ပါလိမ့်မယ်နော် sign up ဆိုတာကတော့ဒီ Zoom software နဲ့ account လုပ်ခိုင်းတာဖြစ်ပါတယ် sign in ဆိုတာကတော့ software ရှိပြီးသားလူတွေအတွက်ဒီ software ကိုသုံးဖို့ sign in ဝင်ခိုင်းတာဖြစ်ပါတယ်နောက်တစ်ခု join a meeting ဆိုတာကတော့ sign up မလုပ်ရှင်တဲ့လူတွေပေါ့နော် sign up မလုပ်ရှင်လည်းရပါတယ်ကိုကဒီတိုင်းပဲသူများလုပ်တဲ့ meeting ပဲတက်မယ်ဆိုလို့ရှိရင်တော့ account လုပ်เสียမလိုပါဘူးကိုတိုင်းဒီ host လုပ်ပြီးတော့ meeting တွေကိုလုပ်ရှင်တယ်ဆိုလို့ရှိရင်တော့ sign up လုပ်ဖို့လိုပါတယ် sign up လုပ်တာလည်းလွယ်ပါတယ်ကို့မှာ email account တစ်ခုရှိရင်လုပ်လို့ရပါတယ်နော်အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒါကတော့ကျွန်တော် sign up လုပ်ထားတာပေါ့နော် sign up လုပ်ပြီးလို့ရှိရင်ဒီလိုမျိုးလေးဖြစ်သွားမှာပေါ့ okay ကဲ sign up မလုပ်တဲ့လူတွေကြတော့လွယ်ပါတယ်ကျွန်တော်တို့ဒီကိုတင်တန်းကျောင်းအဖြစ်ဖြစ်ကုမ္ပဏီအဖြစ်ဖြစ် email ပို့လိုက်မယ် meeting တက်ဖို့ဆိုပြီးတော့အဲ့ဒီ meeting တက်ဖို့လို့ link ပို့လိုက်တဲ့ခါကျရင်အဲ့ဒီ link ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီ Zoom ဆိုတဲ့ software တွေကိုရောက်ရှိလာမှာဖြစ်ပါတယ်နော်ဘာမှမလုပ်เสียမလို့အဲ့ဒီ Gmail တွေက link လေးကိုနှိပ်လိုက်ရင်ဒီ software တွေကိုရောက်သွားမှာနော် auto ပဲဟုတ်ပြီဒါကတော့ sign up လုပ်ထားတဲ့လူတွေအတွက်ပေါ့ sign up လုပ်ပြီးပြီဆိုရင်ဒီမှာ home ရှိတယ် home မှာ new meeting အသစ်နော် meeting အသစ်လုပ်မလား meeting အသစ်အခုဖွင့်မလားနောက် join ဆိုတာကတော့ meeting တက်မှာပေါ့နော် meeting join မလားနော်ဒီကနေ join မယ်ဆိုလို့ရှိရင်တော့ဒီမှာ meeting ID ဆိုတာရိုက်ထည့်ရပါမယ် meeting ID တို့မဟုတ် link ကိုရိုက်ထည့်ရပါမယ်နော်အဲကြောင့်မို့လို့ကျွန်တော်တို့ meeting တစ်ခုတက်ပြီဆိုရင်ဒီ Zoom software ကိုလာစရာမလိုပါဘူး meeting လုပ်တဲ့လူတွေပဲလာရမှာပါနော် meeting တက်တဲ့လူကပြန်ပြောပါမယ် email ထဲကိုရောက်လာတဲ့ link လေးကိုနှိပ်လိုက်ရင်ဒီ software တွေကို auto ရောက်သွားပါမယ် schedule ဆိုတာကတော့ကျွန်တော်တို့ meeting ဘယ်နေ့ဘယ်ရက်ဘယ်အချိန်မှာလုပ်မယ်ဆိုပြီးတော့ schedule ဆွဲတာဖြစ်ပါတယ် share screen ဆိုတာကတော့ကိုယ့်ရဲ့ computer screen ကို share တာဖြစ်ပါတယ် computer သို့မဟုတ်ဖုန်းပေါ့နော် chat ဆိုတာကတော့ဒီမှာစကားပြောတဲ့ area ဖြစ်ပါတယ်နော် meeting နဲ့နော် meeting ကတော့ဒီမှာကျွန်တော်တို့ meeting ဒီမှာ
လုပ်လို့ရတယ်ပေါ့နော် recorded တဲ့ recording ကလည်းဒီမှာလုပ်ထားတာမရှိပါဘူး recorded လုပ်ထားတာဆိုရင်ဒီဘက်မှာပေါ်မယ် contact တဲ့နော် contact ဆက်သွယ်ရန်ဆက်သွယ်ဖို့ contact list တွေဒီမှာထည့်ခြင်းထည့်လို့ရပါတယ်ဒီအပေါင်းလေးကိုနှိပ်ပြီးတော့နော် group တွေပါတွေ fan တီးမယ်ဆိုရင် fan တီးလို့ရပါတယ်ဒါကတော့ကိုယ့်ရဲ့ profile ပေါ့နော်ဒီမှာ account က basis account မှာဝယ်ထားတာမဟုတ်ဘူးအဲ့လိုဆိုလို့ရှိရင်ဒီမှာ profile တွေပါတွေချိန်မယ်ဆိုရင်ချိန်လို့ရပါတယ်ကိုက account 2 account နဲ့သုံးရှင်နေဆို account 2 account နဲ့ဒီ computer မှာ sign in sign in လုပ်ထားပြီးတော့ switch account နဲ့သုံးလို့ရပါတယ်ဒီ account ကိုထွက်မယ်ဆိုရင် sign out နဲ့ထွက်လို့ရပါတယ်ဒီမှာကတော့ setting ပေါ့နော် sorry ပြန်ပြပါမယ်ဒီမှာကတော့ setting ပေါ့နော် setting မှာဆိုလို့ရှိရင်ကတော့ဒီမှာ setting တွေကတော့ဒီတိုင်းကိုယ့်ကို AC လေ့လာကြည့်ပါနော်လွယ်ပါတယ်ပုံမှန်ဒီ default setting အတိုင်းထားလို့လည်းရပါတယ်ကိုယ့်ကိုထပ်ပြီးတော့ပြောင်းရှင်နေဆိုလည်းပြောင်းလို့ရဟုတ်ပါပြီဒါ Zoom software ကို download ဆွဲပြီးအသုံးပြုပုံဖြစ်ပါတယ်အားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်